ကျွန်တော်တို့ဒီတစ်ခေါက်မှာတော့ဓာတ်ပုံလေးတွေမှာနောက်ခံဘက်ကတော့ဘယ်လိုဝါမလဲပေါ့နော်အဲ့ဒါကိုပြသွားမှာဖြစ်ပါတယ်အဲ့လိုလုပ်ဖို့အတွက်ကျွန်တော်တို့ပထမဆုံးအနေနဲ့ဒီဘက်က quick selection tool လေးပေါ့နော်အဲ့ဒါလေးတစ်ချက်ကျွန်တော်ယူထားလိုက်ပါမယ်quick selection tool လေးနဲ့ဒီပေါ်မှာကျွန်တော် background layer ကိုနှစ်ချက်နှိပ်ပြီးတော့ row layer ဖြစ်ပြောင်းလိုက်ပါမယ် okay ရပြီပြီးရင်ကျွန်တော်ဒီပေါ်မှာဒီကလေးလေးရဲ့ဓာတ်ပုံလေးပေါ်မှာကျွန်တော် selection လိုက်ပေးလိုက်မယ်ပေါ့နော်နော်စပင်းလေးပါပအောင်လို့နော်တမြင်ရင်းလေးပါပအောင်လို့ကျွန်တော်တို့ snap မှတ်ထားကြလိုက်မယ်ဒီဘက်ကပေါင်းနှုတ်လေးနဲ့ selection ကိုဒီမှာ selection ကို short ကျင်လို့ရှိရင်ဒီနှုတ်ကလေးကိုရွေးပြီးတော့ဒီလိုလေးပြန်ပြီးတော့သိမ့်ပြလိုက်ရထပ်ပြီးတော့ကျင်ဒီဘက်ကအပေါင်းကလေးနဲ့ပေါ့နော် order လေးနဲ့ဖိပြီးတော့လည်းအပေါင်းတော့ပြောင်းပေးလို့ရတယ်တော့ဒီဘက်ကအပေါင်းဖြစ်နေရနေပြီးတော့ဒီဘက်က order လေးပြန်ဖိလိုက်ရင်အနှုတ်ဖြစ်သွားမှာပါဒီလိုရပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ select ထဲက select and mask auto control R ကိုနှိပ်ပြီးလည်းသုံးပြလို့ရပါတယ်ကျွန်တော် select and mask ကိုတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးလို့ရှိရင်ဒီ radius size ကိုကျွန်တော်9ပေးထားလိုက်မယ်ဒီ smart radius ကို on ထားလိုက်မယ်ပြီးရင်ကျွန်တော် refine mask refine up brush ကိုကျွန်တော်ရွေးထားလိုက်မယ် R ကိုနှိပ်ပြီးလည်းရွေးလို့ရပါတယ်အဲ့မှာကျွန်တော်ကအားလေးကိုနှိပ်ရပြီဆိုရင်ကျွန်တော်တို့ဒီကောင်လေးတွေကိုဒီလိုက်ပြီးတော့ဒီလိုလေးပေါ့ဆွဲလိုက်မယ်ပေါ့နော်ဒီကောင်လေးနည်းနည်းသေးနေထင်လို့ရှိရင်လည်းဒီနည်းနည်းလေး size ကလေးကိုနည်းနည်းလေးကြီးလို့ရတယ်ဒီ keyboard ဝင်ကအန်ဒါဘေးကဝင်သား၄000ပုံဝင်သားခွန်ပလေးနဲ့အကြီးသေးလုပ်လို့ရတယ်အဲ့ရနေလဲဒီကနေလာကြီးလို့လည်းရတယ်နော်လောဆယ်ကျွန်တော်60ပဲထားလိုက်မယ်ကိုလိုတလေးပေါ့နော်ဒါလေးအဲ့လေးဒီဘက်မှာသမင်လေးတွေပေါအောင်သမင်လေးကိုပဲခြံခဲ့ပေးမှာပေါ့နော်သူကတော့တို့ရပြီဆိုရင်ကျွန်တော်ဒီ selection ဆိုတဲ့နေရာမှာနောက်ထပ် new layer smart အောက်ထားတဲ့ new layer တောင်းလိုက်မှာပေါ့နော်ဒီမှာ new layer width layer မှာ okay ပေးလိုက်မယ်ဒီမှာဆိုရင် layer တစ်ခုကြာလာပြီ layer တစ်ခုကြာလာပြီကျွန်တော်တို့ကသူ့ကို selection ပေးမှာပေါ့နော်သူ့ကို selection ပေးမှာဒီလို control ပြီးတော့ keyboard control ပေးလို့မရအောင်သူ control ပေးလိုက်လို့ရှင်သူကအပြင်ဘက်တွေရောက်သွားသူ့ကို layer သူ့ကို selection ပေးမှာဆိုရင်ဒီထဲကလေးကောင်းကိုဒီထဲက select ပေါ့နော် select ထဲက load selection အဲ့တစ်ချက်နှိပ်လိုက်မယ်အဲ့ဒါကိုမှကျွန်တော်တို့က select ထဲက modify နဲ့ expand နည်းငယ်ပေါ့နော်ပြင်ဘက်ကိုနည်းနည်းပြန်ကားသွားတဲ့ညနေ30ပေးထားလိုက်မယ် okay ရပြီအဲ့ဒါဆိုရင်ကျွန်တော်ဒီ layer လေးကိုပြန်မှတ်ပေးလိုက်မယ်ဒီကောင်ကို on ပေးလိုက်မယ် on ပေးလိုက်ပြီးတော့ကျွန်တော်တို့ကအရောင်ဖြည့်လိုက်မယ်နော် edit ထဲကဒီ edit ထဲက face ပေါ့နော်
content အဝဲကိုကျွန်တော်ရွေးထားလိုက်မယ် okay ပေးလိုက်မယ်အော်ဒါဆိုရင်သူကရှုခင်းလေးကြီးဖြစ်သွားရင်လေကလေးပုံလေးပျောက်သွားတယ်လေယာလေးတစ်ခုဖြစ်သွားပြီနော်စောင်းကဒီပုံမှာကလေးပုံလေးရှိတယ်ကျွန်တော်တို့လေယာမက်အုပ်ထားတဲ့လေယာနဲ့လေယာမက်အုပ်မထားတဲ့လေယာဆိုရင်2မျိုးရှိနေတာဆုံးကကျွန်တော်အခုဆိုရင်တော့လေယာမက်အုပ်မထားတဲ့နေရာလေယာကနောက်ခန့်ရှုခင်းတိတန့်ဖြစ်သွားပြီကလေးပုံမရှိတော့ဘူးဒီပုံမှာကြတော့ဒီပုံမှာလေယာမက်အုပ်ထားတဲ့ဟာလေးနဲ့တက်ရှိလာတယ်အဲ့ဒါကျွန်တော်တို့ဒီကောင်ကို apply လုပ်လိုက်မယ် regulate ထောက်လိုက်မယ်ဒီပုံလေးပေါ် regulate ထောက်မယ် apply လေယာမက်ဆိုနှိပ်လိုက်မယ်နောက်ဆိုရင်ကလေးပုံလေးရတက်ဒီဘက်မှာရှုခင်းပုံလေးရတက်အဲ့ဒါကျွန်တော်တို့ဒီရှုခင်းလေးကိုကျွန်တော်တို့ကဝါမယ်ဒီ background ဝါမယ်ဆိုရင်ကျွန်တော်တို့ filter တွေက blur ပေါ့နော်အ blur ကိုမှကျွန်တော်တို့ lamp blur ကိုဒီမှာကျွန်တော်တို့က hexagon ဆိုတာကျွန်တော်ပေးထားလိုက်မယ်ဒီ radius ဆိုတဲ့ site နေရာမှာ100ရိုက်ထားလိုက်မယ်နော်ဒီမှာ100ဖြစ်ရမယ်ကျန်တာလေးတွေဒီမှာကျွန်တော်တို့0ဒီမှာလည်း00ဒီမှာ255လို့ဆိုရင်ရပြီပြီးရင်ကျွန်တော်တို့ okay နှိပ်ပေးထားလိုက်မယ်ဒါဆိုရင်တော့ background ဝါသွားပါပြီနောက်ဆိုရင်တော့ကျွန်တော်တို့လိုချင်တဲ့နောက်ခံပုံလေးတွေကိုဝါမယ်ဆိုရင်ဒီလိုပုံလေးဒီလိုနီလန်းလေးအတိုင်းအသုံးပြုလို့ရပြီဖြစ်ပါတယ်